2025ရမှာပြီ။သူကရာရှိတဲ့တာဝန်ပေးမှရမှာပြီ။အဲ့လိုမျိုးရာလို့ပေးမှရမှာပြီ။သူကရာရှိတဲ့အခုနေ့ဇွန်လ9ရက်ကပြည်ထောင်စုလွှတ်တော်မှာပြဋ္ဌာန်းခဲ့တယ်။မတန်ဆွမ်းသူတွေရဲ့အခွင့်အရေးဥပဒေကိုမြေဥပဒေပြဋ္ဌာန်းနိုင်မှုအတွက်မတန်ဆွမ်းအဖွဲ့အစည်းတွေပူးပေါင်းကမြေဥပဒေကြံတင်သွင်းနိုင်မှုပြင်ဆင်နေတာဖြစ်ပါတယ်။အောက်ကလ26ရက်ကနေ25ရက်ထိရန်ကုန်မြို့46လမ်းမှာရှ
ီပထမအချိန်လောက်ယုံဆူနေပဲကိုကျင်းမာခဲ့တာလည်းဖြစ်ပါတယ်ကျွန်တော်တို့တွေကဒီဥနည်းပရိမာတော့ကျွန်တော်တို့ဒီအခန်းတွေကိုပြန်ပြီးတော့အခြေချပြီးတော့မှကျွန်တော်ရေးနေတယ်ပြည်ချင်းကျွန်တော်ဒီနေ့ဆိုလို့ရှိရင်မတန်ဆန်းသူတွေရဲ့မှတ်ပုံတင်ပေါ့မတန်ဆန်းသူဖြစ်ကြောင်းတက်တေကလက်မှတ်ထုတ်ပေးတဲ့ကိစ္စနဲ့ပတ်သက်လို့ဒီနေ့ဆွေးနွေးနေတယ်နောက်ပြီးဆက်ပြီးတော့ကျွန်တော်တို့ဒီအထွေထွေကဏ္ဍကတော့မတန်ဆန်းသူတွေအခွင့်အရေးဒါတွေလည်းကျွန်တော်ထပ်ပြီးဆွေးနွေးဖို့ရှိပါတယ်ဗျဒါအပြင်မတန်ဆွမ်းအခွင့်အရေးတွေအနေနဲ့ဒုတိယအကြိမ်အလို့ယုံဆွေးနွေးပွဲကိုထပ်မံပြုလုပ်သွားဖို့ရှိနေတာဖြစ်ပြီးဆိုရှယ်မီဒီယာတွေကနေတစဉ်တနိုင်ငံလုံးမှာရှိတဲ့မတန်ဆွမ်းသူတွေရဲ့သဘောထားမှတ်ချက်တွေကိုကောက်ယူသွားဖို့ရှိနေတာပါဒီ zero drop ပေါ့အဲ့ဒီ drop ကိုချပေးတာမှာကိုရတယ်စကလုံးအသုံးနှုံးနေပေါ့ဆရာတို့ proposal drop မှာလည်းမပါဘူးသူတို့သုံးနှုံးထားတဲ့သုံးနှုံးတွေဟာလက်တွေဒီမှာဖြစ်ပြနေတဲ့အပြင်ကဟာတွေနဲ့ဖြစ်ရက်တွေနဲ့ဘလူကွာချနေလဲစားပြပြန်ညှိတယ်ပေါ့နော်အဲ့တို့ပြန်ညှိပြီးတော့တတတရဖြစ်အောင်ဆိုတော့ဆရာတို့စက်တင်ဘာလထဲမှာပြန်ပြီးတော့ချစ်နေရုံပို့ပြရမယ်အရောက်မတန်ဆွမ်းနေဥပရေချမ်းကိုလွတ်တော်ထဲမြင်မြန်ရောက်ရှိအောင်မတန်ဆွမ်းအဖွဲ့အစည်းတွေကလွတ်တော်ထဲမှာလွတ်ယုံဆွေးနွေးပွဲတွေပြုလုပ်သွားမှာဖြစ်ပါတယ်ရှင်